ဟိုကလေမနေ့ကဟာလေပြန်ရှင်းပြလို့ကျေးဇူးအများကြီးတင်ပါတယ်လို့ဟောဟုတ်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 ကဲ့ပါဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ဟကဲ့ပါိရုှင်တခုဟိုပါလေမေးခြင်းလိုပါရှင်ကျမလေဒီတရားအားထုတ်တဲ့အခါကျတော့ဒီနေ့ဆိုလို့ရှင်လေဒီလိုပေါ့နော်သိကျင်တာလေးရှိလို့ပါလိုပေါ့နှာတိပြလက်ပေါ့ခြေထောက်ပေါ့အကုန်လုံးမှာဒီပေါ့နော်တိုးတာရယ်တင်းတာရယ်ပေါ့နော်အဲ့ဒါလေးတွေပြောင်းလဲတာလေးလည်းကျမတွေ့တယ်ပေါ့နော်တွေ့ရင်းနဲ့မှလေအဲ့ဒါလေးကိုကျမဘယ်လိုခေါ်မလဲအမြဲတမ်းပေါ့နော်တိုးလိုက်ဆုပ်လိုက်ပေါ့နော်အားဆိုင်မိရင်ပြန်ရှင်းလိုက်ပေါ့နော်နောက်တာတာလေးတီးပေါ့နော်သူ့သဘောသူ့အနတ္တအဲ့လိုနှလုံးသွင်းတာပေါ့သွင်းသွင်းနဲ့နောက်ဘာဖြစ်လာလဲဆိုသူကမျက်စိရှေ့မှောက်မှာမြင်ရတယ်လို့ပဲလေဟဲ့လားအဲ့ပြောင်းလဲမှုကလေတရိပ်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 နဲ့တောက်လျှောက်ဖြစ်တော့တာပေါ့နော်ပြောင်းလဲမှုကတောက်လျှောက်ဖြစ်မျက်စိရှေ့မှာမြင်နေရတယ်လို့ရှင်းရှင်းလင်းလင်းပဲဖြစ်နေဖြစ်နေရင်းနဲ့မှာတဖြည်းဖြည်းနဲ့မှာအဲ့ဒါကိုသိတယ်ပေါ့သူကတက်တက်ဖြစ်သွားပြီဟုတ်တိနေတဲ့စိတ်ကတက်တက်ဖြစ်သွားတယ်ဟုတ်အဲ့ဒါဝิญဉ္ဇဉ်တိဖြစ်သွားတာပါလားရှင်ဟုတ်ဟုတ်တယ်ဟုတ်တယ်အဲ့ဒါဝิญဉ္ဇဉ်ပြီးပဲနော်ဟုတ်ကဲ့ပါဆရာကြီးအဲ့ဒါဝิญဉ္ဇဉ်ပြီးပဲအဲ့ဒါအဲ့ရောက်သွားမှာနော်ဟုတ်လဟားုတ်ကဲ့ဖျာပြနေတဲ့ကိုယ်ကာယကိုယ်ကာယမှာလည်းဝิญဉ္ဇဉ်ပြီးပေါ်တယ်ဒါပေမဲ့ကိုယ်ကာယကိုတည်တဲ့သတိအဲသမာဓိကပညာမပါဘူးကိုယ်ကာယမှာပါပညာမပါဘူးနော်ဟုတ်ကဲ့အဲ့ခါကျသူ့ရဲ့သတိသမာဓိကမကောင်းဘူးပြောရင်အဲ့တတိယသမားကြီးဆိုပညာပေါင်းစပ်မှကောင်းတာနော်အဲ့တော့ဟုတ်ပကဲ့ညာပေါင်းစပ်မှပညာပညာတစ်ခုတည်းမဟုတ်ပညာနဲ့ဥပေက္ခာပေါ့ပြောရအောင်နော်ဒါဆိုတော့သမာဓိမှာပညာပေါင်းစပ်မှသမာဓိကိုကောင်းဒါမှမင်းကမေးခွန်းတစ်ခုပေးလိုက်တာဟောအဲ့ဒါပြေးလိုက်ပြီဟုတ်လားဘာလဲဆိုတော့ကိုတည်တဲ့စိတ်နဲ့ရုပ်ကိုတည်တဲ့စိတ်နဲ့ပါကွာလေကိုယ်တည်တဲ့စိတ်ပါတဲ့တိုင်းရပုပ်ါကိုတည်တဲ့စိတ်ကသမာဓိကိုကောင်းတယ်နော်ကိုယ်တကည်ဲတဲ့စဆိတ်ရမာှာမပူစီရဘောဘာတိတောင်ပြတ်ထွက်နေကိုယ်တည်တဲ့စိတ်မှာဘာပညာမှမပါဘူးဟုတ်လားဟုတ်ပေါင်းလို့ပေါင်းလို့ဟုတ်လားကောင်းတည်တယ်နှကောင်းတည်တယ်ဆရာမတို့ကိုကြည့်တယ်ကိုမှန်နေမှာကြည့်တယ်ဘာများပညာတွေရလိုက်ဘာမရပါဘူးနော်နော်အဲကိုတည်တဲ့စိတ်မှာဘာပညာမှမရှိဘူးဟုတ်လားကိုတည်တဲ့စိတ်မှာရှိတဲ့သမာဓိထက်ရုပ်ကိုတည်တဲ့စိတ်ကသမာဓိပိုကောင်းတယ်ဟုတ်လားအဲတော့ကိုတည်တာလည်းစိတ်ပဲရုပ်ကိုတည်တာလည်းစိတ်ပဲကိုတည်နေတဲ့အချိန်မှာလည်းကိုယ်စိတ်ကိုတွေ့နိုင်လားလို့မေးတွေ့နိုင်တယ်တော်ကြီးကိုသူ့စိတ်ကတည်ငြိမ်ပြီးတော့အဲဘာခေါ်မလဲပညာမပါတော့လည်းပဲဥပိ္ပခာအာကောင်တွေ့နိုင်တယ်။ဒါဆိုလို့ကဥမာဆရာမတို့ပစ္စည်းတစ်ခုကိုကြည့်နေတယ်ဒါမှမဟုတ်ကိစ္စတစ်ခုကိုလေ့လာနေတယ်နားထောင်နေကြည့်ရှုနေတယ်။နော်ညာတော့မပါဘူး။ဒါမှကွာခက်ခွာခွာလေးအဲဥပိ္ပခာလေးနဲ့နေတယ်ဆိုရင်ကိုယ်စိတ်ကိုတွေ့နိုင်တယ်။ဟုတ်ပြီ။နော်အဲ့ဒါโอเคအဲကိုယ်စိတ်ကိုတွေ့နိုင်မှုဒီမှာတဲ့တမာရီရှင်တွေ့နိုင်တယ်။နေအဲ့တမာရီမှာညံပေါင်းဆက်နေပြီ။အဲ့တမာရီကပူကောင်းတဲ့ကြောင့်တွေ့နိုင်တယ်။နော်အဲ့တမာရီမှာပဲညံရောဥပိ္ပခာရောရှိတယ်ဆိုရင်အကောင်းဆုံးပဲစိတ်ကိုတွေ့ဖို့အခြေအနေ Okay. ။ဟုတ်လား။စိတ်ကိုဘယ်လိုတွေ့မလဲအရေးကြီးတယ်။အဲ့တမာရီမှာညံတော့မပေါင်းဘူး။ဥပိ္ပခာပေါင်းနေတယ်။သူတမာရီရှိတယ်ညမပေါင်းဥပိ္ပခာလည်းနေတတ်တယ်။အဲ့ချိန်မှာလည်းကိုယ်စိတ်ကိုတွေ့နိုင်တယ်။ဒါမနေ့ကမေကွန်လေးရဲ့အဆက်ရဲ့ဒုဒဝင်းမင်းရဲ့တွေ့ရှိချက်ပေါင်းစပ်ပြီးတော့ထပ်သင်ပေးတာ။ဒီဟာအရေးကြီးတယ်။အဲ့စိတ်ကိုဘယ်လိုတွေ့မလဲ၊ဘယ်လိုတွေ့တာပိုကောင်းလဲဆိုတာလည်းမသိလို့ရှိရင်အဲ့ကိုယ်စိတ်ကိုဘယ်လိုတွေ့ဘောရှင်းပြောရအောင်။အဲ့ကိုယ်စိတ်ကိုကောင်းတဲ့ကောင်းမတွေ့ဘူးဗော။အခုဒဝင်းမင်းရဲ့စိတ်ရုပ်ကိုတွေ့တယ်စိတ်နဲ့ပဲတွေ့ရပဲရုပ်ကိုတွေ့တယ်တွေ့ရပဲအဲရုပ်ရဲ့ဖုတ်ပြန်တာတွေပါတွေ့တယ်အဲတွေ့တဲ့စိတ်မှာတတိယပညာရှိသွားတယ်အဲဒီ status သုံးခုကြည့်လိုက်ကိုယ်သိတဲ့အချိန်ရင်ရုပ်ကိုသိတဲ့အချိန်ရင်ရုပ်မှန်ညာဖြစ်တဲ့အချိန်ရင်တမာတိသုံးခုသုံးမျိုးကိုရတယ်ဟုတ်ကဲ့ကိုယ်သိတဲ့တမာတိရုပ်ကိုသိတဲ့တမာတိကပိုကောင်းတယ်
ရုပ်ကိုသိတဲ့သမားကြီးတဲ့ရုပ်ရဲ့ဖောက်ပြန်တာကိုသိတဲ့သမားကြီးကပိုကောင်းတယ်။အဲနောက်တစ်ဆင့်ကြံသေးတယ်။ရုပ်ကိုသိတယ်ရုပ်ရဲ့ဖောက်ပြန်တာကိုလည်းသိတယ်အဲ့ဒါကိုလည်းဥပိ္ပခာလည်းထားနိုင်တယ်ဆိုရင်ကောင်းဆုံး။အဲ့တော့ status 4ခုရှိသွားတယ်နော်ကိုသိတယ်ရုပ်ကိုသိတယ်ရုပ်ရဲ့ဖောက်ပြန်မှုကိုသိတယ်ရုပ်ရဲ့ဖောက်ပြန်မှုလည်းသိတယ်ဥပိ္ပခာလည်းထားတယ်စိတ်ကိုတွေ့နိုင်တဲ့ခြေအနေ4မျိုးဟုတ်လားအဲ့ဒါလေးတွေကျွန်တော်ကြည့်ပြီးတော့ဒေါ်ဝင်းမြတ်ကျွန်မစိတ်ကိုတွေ့တာဟုတ်ရဲ့လားလို့မေးကျွန်တော်အဲ့ကီး4ခုနဲ့ကြည့်လိုက်တာ Okay. ဟုတ်တယ်ဟလားနော်Okay. အဲ့တော့ဒေါ်ဝင်းမြတ်ဒီမှာတက်ကီးနဲ့ညီသွားတယ်ဟုတ်လားကိုတွေ့တယ်ဖောက်ပြန်တာတွေ့တယ်ဒီမှာရှေ့ရရုပ်တွေဖောက်ပြန်နေတာကိုနေရာကြည့်ဒီနေရာကြည့်ဖောက်ပြန်နေတာလည်းတွေ့တယ်နော်အဲ့တော့စိတ်ကိုတွေ့တယ်တွေ့တာပေါ့ဟုတ်တယ်မလားအဲ့ခုနကဥပိ္ပခာသဘောဒေါ်ဝင်းမြတ်ထဲ့မပြောပေမဲ့ဥပိ္ပခာအနေဓာတ်လေးတွေပါတယ်ဘာကြောင့်ဆိုဘေးနေရာကြည့်ကြည့်ဓာတ်ရေးပဲဆိုအဲ့ဒါဥပိ္ပခာပဲဟုတ်တယ်ဟလားအဲ့တော့ဖောက်ပြန်တာကျွန်တော်တို့ဒါကြောင့်ဓာတ်တွေသိနေတာပေါ့တနေရာတည်းကြည့်တယ်ဖောက်ပြန်တာတွေ့တယ်နောက်ရေကျင်လိုက်ကြည့်ဖောက်ပြန်တာတွေ့တယ်နောက်တစ်ကိုယ်လုံးကြည့်ဘယ်နေရာကြည့်ဖောက်ပြန်တာတွေတွေ့တယ်အဲ့ဒါဥပိ္ပခာကိုပြောင်းနေတာဥပိ္ပခာပေါင်းလို့ပြောရင်ဘယ်ရောက်ဝယ်ပြီးပေါင်းမှသိမှာမဟုတ်ဘူးဘယ်လိုကြည့်ရမှလည်းမသိဘူးအဲ့ဥပိ္ပခာဖြစ်အောင်ကျင့်တဲ့နည်းကိုကျွန်တော်သင်ပေးဟလားဘယ်နေရာကြည့်ကြည့်ဓာရီကြီးပဲလို့အသိဝင်လာတာဥပိ္ပခာအဲ့တော့ကိုယ်လည်းတွေ့တယ်ရုပ်လည်းတွေ့တယ်ဖောက်ပြန်တာလည်းတွေ့တယ်ဥပိ္ပခာလည်းသာရှိတယ်အဲ့ချိန်စိတ်တွေ့တယ်ဘယ်သူမှမေးမနေနဲ့အသေးချာတယ်စိတ်တွေ့တယ်ရှင်းမလားနော်အဲ့ဒါကိုယ်စိတ်ကိုတွေ့တာအသေးချာဆုံးမလားဟုတ်ပြီလားအဲရုပ်ကိုတွေ့ဒီမှာစိတ်ကိုတွေ့တာသူဝိုးဝါးတာပဲမဟုတ်သေးချာမသေးခွဲသေးအဲဖောက်ပြန်တာကိုတွေ့တဲ့အချိန်ဉာဏ်ဖြစ်တဲ့ချိန်ကျတော့ကိုယ်စိတ်လူကိုတွေ့တယ်တချို့ခဏခဏလာပြောရှင်းအောင်ကြည့်နေနဲ့စိတ်လေးကလုံးလုံးနာတွေ့တယ်မှန်ဟုတ်နကေဲ့အဲ့တဲ့ကောင်းတာဘယ်ခုနလိုဥပိ္ပခာပေါင်းဆက်သွားပြီဘယ်နေရာကြည့်ဓာတ်ကြီးပဲလို့တည်တဲ့ချိန်ကျတော့စိတ်ကအလိုလိုတွေ့တာဟုတ်လားအဲ့အချိန်ကြီးရှေ့ပြတာရုပ်နောက်ကတိရနန်းဆိုတာအဲ့ချိန်ပြောအဲ့ချိန်ပြောတာဟုတ်လားကိုယ်စောက်စောက်ဆုံးဘာမှရုပ်လည်းမတွေ့သေးဘူးညာလည်းမဖြစ်သေးဘူးဥပိ္ပခာလည်းမဖြစ်သေးဘူးကိုယ်လုံးကြီးကြည့်ပြီးတော့ရှေ့ပြတာရုပ်နောက်ကတိရနန်းအဲ့ဒါကဆရာတော်ကြီးတွေကအေးမင်းတို့အဲ့ရောက်အောင်ကြည့်ရမှာဆိုတော့ဟိုဘာခေါ်မလဲဒီမန်းချက်ထားပေးတာပဲရှိတယ်နော်ကိုကြီးကိုကြည့်လိုက်တာနဲ့ကိုလက်ကြီးကိုကြည့်လိုက်တာနဲ့ရှေ့ရသေးတာရုပ်နောက်ကသေးတာနံလို့ယူဆလိုက်ရင်ကိုသေးတယ်လို့ထင်ရင်အဲ့လူလမ်းပိတ်သွားပြီတကယ်မှမတွေ့တာ이거ဟုတ်တယ်မလားတကယ်မတွေ့တာ이거နော်အဲ့ဒါအရေးကြီးတယ်အဲ့ဒါစိတ်ကိုတွေးဖို့ဆိုတာကကိုမှကြည့်ရင်တော့မှ first step ဒီကိုပြောပြလား first step ဟုတ်လားတိကိုနှစ်ယုတ်သုံးဖောက်ပြန်လေးဥပိ္ပခာသေချာမှတော့နော်အဲ့ဒါစုလို့ဘာကြောင့်ဒီနေရာကိုဟိုသူစားလေး highlight လုပ်ပြီးတော့တင်ခိုင်းလဲဆိုတာအဲ့ဒါပဲအဲ့ဒါမှဖတ်တာဟုတ်လားအဲ့ဒါမှဖတ်တာလို့ခေါ်တာနော်စိတ်ကိုတွေးမှဖတ်တာဖြစ်တယ်လေဟုတ်လားစိတ်မတွေးရင်ဖတ်တာမဖြစ်သေးဘူးအာယုံနဲ့ द्वार တိုက်လို့ဖတ်တာမခေါ်သေးဘူးစိတ်ဖြစ်တယ်မှခေါ်တာတိဏ္ဍတင်ဂတိဖတ်ဩဟုတ်လားသူကနာကနာယူပြနော်ဟုတ်လားသက္ကုံဇာပရိဇာယူပိဇာဥပိ္ပဒေသက္ကုဝိညာဏတိဏ္ဍတင်ဂတိဖတ်တော်တိဏ္ဍသုံးခုတင်ဂတိပေါင်းစုံခြင်းဖတ်တာကိုခေါ်ဟုတ်လားဟုတ်ကဲ့ပါအဆဲ့ရာဖတ်တာရဲ့ definition ကိုသိချင်ရင်ခုနကိုမှပေါ်တဲ့ရုပ်ရဲ့ဖောက်ပြန်တာကိုဥပိ္ပခဖြစ်တဲ့အချိန်မှာစိတ်ကိုတွေ့မယ်အဲ့တော့မှရှေ့ပြတာရုပ်နောက်ကတည်တာနာရှေ့ကရုပ်ရုပ်နှစ်ခုပေါင်းလို့သိခြင်းကြောင့်ဟုတ်လားရုပ်ရုပ်နှစ်ခုဆိုတာအစရခံတတ်ကိုပြောတာဟုတ်လားစိတ်ပေါ်လာတယ်ဆိုတာတွေ့အဲ့ဒါမှဖတ်တာဟုတ်ကဲ့အဲ့ဖတ်တာတွေ့ဖို့ကိုကစချင်တယ်ဆိုတာတောင်မှခုနလို post တက်လို့သိတယ်ဒါဘယ်ဖတ်တာ6မျိုးထဲမှာ very simplest ဖတ်တာနော်ဟုတ်လားဟုတ်လား
စကုမမြင်တဲ့ဖတ်တာခက်တယ်စကုဒေါတာကာနာဇိန်ဝါမနအဲ့ဒါနန်နေနန်ကျောင်းပြီးဖတ်တာလေဟုတ်လားစကုနူးညံ့လုံးနဲ့အဲ့ဖတ်တာတွေနော်ဒီကာယမှာတွေ့တဲ့ဖတ်တာကာယအကြောင်းပြုဖတ်တာအလွယ်ဆုံးဒါကြောင့်သမီးတို့ဆရာကဂိုင်လိုင်းချပြတယ်ဖတ်တာ6မျိုးရှိတယ်စာမှတင်တယ်စာမွန်းမှဖြည့်တယ်ညစေးကစဖြည့်ရတယ်Okay. ဟုတ်လားအဲ့ဒါမျက်စိနာနာရှာကိုစိတ်ထားစာတင်တာတွေအလိုချက်ထားရတာနော်အဲမျက်စိမှာအစင်းနဲ့မျက်စိနဲ့တိုက်၍ညစေးပေါ်အဲ့သုံးမျိုးပေါင်းဖတ်တာဟုခေါ်ခုနသူတို့ဇာတ်တွေသူတို့ပြတယ်လက်တွေ့ကြတာဘယ်အစချင်းလဲလွယ်တဲ့ရှာစချင်းတီယိုရီယာကြတော့တင်ယိုတိုင်းတင်ရတယ်ကျင့်စဉ်ကြတော့လွယ်တဲ့ရှာစချင်းရတယ်။ညမျက်စိအစမချင်းနဲ့ကာယစချင်းဒီနေ့ကနာစုတို့စမ်းစမ်းလို့ပြောသွားတာအဲကာယမှာကျင့်တဲ့ပိုင်းပြောသွားတာ။ဟုတ်ပြီလား Okay, ပါနော်အာမနေ့ကမေးတဲ့မေကွန်ရဲ့တော်ဝင်းမြင့်ဒီနေ့မေးတဲ့မေကွန်ရဲ့စုလို့စမ်းလို့ဒီနေ့တင်နေတဲ့တင်ယိုရဲ့ဘာကြောင့်ဒီနေရာကိုတည်တည်လဲလဲတင်ခိုင်းနေလဲကျင့်ခိုင်းနေလဲဆိုတာအဲ့ဖတ်တာဆိုတဲ့သဘောနဲ့တော့နားလည်ဘူး Okay. ဟုတ်ပြီလား Okay, ပါဆရာကြီးเนาะအရင်ကနလော်ည်းကျွန်မဖတ်တာကိုနားမလည်တော့လေဘယ်လိုရှုတာလဲဖတ်တာဆိုတာဘာမှဝေဒနာတော့သဘောပေါက်လို့ရပြီဖတ်တာကိုသဘောပေါက်လို့မရထောက်ရှောက်လေအဘယ်ဲ့လိုရှုတာလဲမသိဘူးဆိုပြီးစဉ်းစားဖြစ်နေအဲ့ဟုတ်ဒါအဲ့ဒါကြောင့်မပြောတာပေါ့ဖတ်တာကိုစာလို့တင်ဘူးမမကျင့်တတ်ဘူးအကျင့်နဲ့တင်မှဖတ်တာဆိုတွေ့ရဟုတ်ကဲ့ဟဲ့လားပရိသတ်သမုတ်ပတ်မှာအဝိဇ္ဇာနဲ့တဏှာသည်တန္တရာလည်ကြောင်းဟဲ့လားโอเคဖတ်တာနဲ့ဝေဒနာသည်တန္တရာပြတ်ကြောင်းကျင့်ရမယ့်နေရာလေရနေရတော့သိတယ်ကျင့်ရမယ့်နေရာမသိဘူးလို့လုံမလဲဟုတ်တယ်မလားအဲ့ဒါโอเคဦးတောင်ကြောင်ပြောတဲ့လူတရားရှိတယ်အဝိဇ္ဇာဖြစ်သွားရင်အဲ့ဒါတန္တရာပြတ်တယ်လို့ပြောတယ်အဲ့ဒါဘုရားရဲ့ကိစ္စအဲ့ဒါဘုရားကိစ္စနော်ဒီကျင့်ရမယ့်လူတွေအဲ့ဒီအဝိဇ္ဇာနေရာတော့ကျင့်လို့မမရတာနော်ကျင့်လို့ရမလားမောဟရှုတယ်လားအဝိဇ္ဇာဆိုတဲ့မောဟကိုရှုတယ်လားအမဝရှေိးကြီးစိတ်ကောင်မရှိတယ်လားစိတ်မှရှိတဲ့မောဟဘယ်လိုရှုမလို့နော်ဟုတ်တယ်လားစသည်သင်္ကာရကံနဲ့ကံကိုရှုတယ်လားစေရနာမရှရုှိတယ်တယ်ရှုတယ်ရှုတယ်နော်အဲ့ဒါရှုတတ်တဲ့နေရာသည်ဖတ္တနဲ့ဝေနာတဏှာပဲရှိတယ်အဲ့တော့အဲ့နေရာကိုရှုတတ်ဖို့ကိုဘယ်အစရှုမလဲဘယ်အစကျင့်မလဲဆိုတာကျွန်တော်တို့ကတိတိကျကျသင်ပေးနေတာโอเคပါဟုတ်ပြီအဲ့ဒါဒီနေ့ပြောတဲ့နေရာမှာတားတယ်ဖတ္တာ6မျိုးလွယ်ကူသောဖတ္တာအစရှုဒါရိုးရိုးလေးပဲလွယ်ကူသောဖတ္တာဆိုကာယံဖတ္တာကာယမှာဖြစ်သောဖတ္တာကာယကြောင့်ဖြစ်သောဖတ္တာမြင့်ရကာယမှာဖြစ်သောဝိညာဉ်အဲကာယမှာဖြစ်သောဝိညာဉ်ဖြစ်ဖို့ကိုကာယမှာဖြစ်သောယုတ်ဟောက်ပြမှုဥပိ္ခာအဲ့ဒါဒီမှာကာယကိုယုတ်ကူတည်သောစိတ်ကိုတွေ့မယ်စိတ်ကိုပါတွေ့မှာဖတ္တာအခိုက်လို့ခေါ်တယ်โอเคဟုတ်လားဒါဖတ္တာကြောင့်ပြီးတော့နောက်တစ်ခါကျရင်တော့ဝိညာဉ်ပြောမလားမသိဘူးနော်ခေါ်တော့ဖတ္တာပဲပြန်ပြောမလားဝိညာဉ်ပဲပြန်ပြောမလားအဲ့ဒါသူတို့ပုံမူတည်တယ်နော်ဟုတ်လားအဲ့တော့ဝိညာဉ်ပစ္စယတနာဝိညာဉ်ဆရာနည်းနည်းပြောပြပေးဝိညာဉ်ပစ္စယတနာစုလို့နောက်နေ့လည်းဒါပြောရလွယ်သွားအောင်နော်ဝိညာဉ်ပစ္စယတနာဝေဒနာနိရောဓတနာနိရောဓအဲ့တော့ဝေဒနာနိရောဓတနာနိရောဓဆိုတဲ့အချုပ်ကဘယ်ချိန်ဟောတာလဲပဝတ္တိချိန်လားသုတိချိန်လားသိချင်စမ်းသပ်ဘဝတအခိုချိန်လားပဝတ္တိချိန်ဘဝတိနော်ချိန်ပါအဲဟုတ်တကယ်ဝေဒနာလုံးဝမရှိတော့ဘူးချုပ်သွားပြီးတော့တဏှာလုံးဝချုပ်သွားတာပရိနိဗ္ဗာန်ပြည့်တဲ့အချိန်နှစ်ချိန်လုံးပေါ်တာခင်ဗျာအဲ့တော့ဒီပဝတ္တိချိန်မှာရှိတဲ့ဝေဒနာနိရောဓကဘာကိုပြောရလဲတဏှာပြုတ်ယုံလောက်ပဲတဏှာချုပ်ယုံလောက်နော်ဘုဘကဘဝရိဇာတိတွေမချုပ်သေးတဏှာချုပ်တော့
တဏမရှိတဲ့ဘဝဖြစ်သွားတဏမရှိပဲနေနေအောင်နိဗ္ဗာန်မြင်လျက်နဲ့အသက်ရှင်နေသေးတာဆိုလိုတာပြောပြစာလိုရွတ်လိုက်ပါအောင်ဆုနေတာနော်အသက်ရှင်လျက်နိဗ္ဗာန်မြင်တာပါလေဟာနိဗ္ဗာန်သုတိလည်းကြတာအဥဲပါဒိတေကသာဥပါဒိတေကနိဗ္ဗာန်ညာစာလေးလေးကြားဖို့အောင်ပြောပြတာစားဘူးတော့နော်ဟာနိဗ္ဗာန်မြင်ဖို့နှစ်မျိုးရှိတယ်အသက်ရှင်လျက်ဟုတ်နေနေဟလာအသက်လည်းဟုတ်နိဗ္ဗာန်လည်းမြင်တာရှိတယ်အဲ့ဒါနောက်တဘွားနောက်ခန္ဓာမလာတော့အဲ့ဒါဘုရားရဟန္တာပြီနော်အဲ့ဒါအာဘာလဲပြောပါအနုပါဘုတိဒေသရနဲ့ားနိဗ္ဗာန်ဟုတ်လားအဲ့ဒါကြတော့ဒီဝေဒနာနိရောဓတဏှာနိရောဓကသာဥပါဒိဒေသနိဗ္ဗာန်လည်းဟောတယ်အနုပါဒိဒေသနိဗ္ဗာန်လည်းဟောတယ်အဲ့ဒါတိကျပြောတာနော်ဒီကျေကွာဟုတ်လားနောက်နောက်ဘုရားရဟန္တာတွေရဲ့ဝိညာဉ်ချုပ်ခြင်းကိုလည်းဟောတယ်အဲသာမန်လူတွေဝိညာဉ်ချုပ်ခြင်းလည်းဟောတယ်ကဲအဲ့တော့သာမန်လူတွေဝိညာဉ်ချုပ်တဲ့ချိန်ခုနကနိဗ္ဗာန်တဏှာချုပ်တဲ့ချိန်ပေါ့တဏှာချုပ်နိဗ္ဗာန်အာရုံပြီးတော့လေအဲ့တော့ဝိညာဉ်လုံးလုံးချုပ်သွားတာလားဒေါမနတနဲ့ဒေါမနတချုပ်ပြီးတော့ဥပေက္ခာနေရတာစဉ်းစားဖို့သိကောင်းတယ်ကောင်းလားကောင်းဟုတ်လားအသက်ရှင်စိတ်ရှိတယ်လေစိတ်ရှိရင်ဝိညာဉ်ရှိတယ်လေအဲ့တော့ဝိညာဉ်ချုပ်လို့ဆိုတာမဖြစ်နိုင်ဘူးဒါကခုနကအသက်ရဲ့အသက်ရှင်တာရဲ့စိတ်ရဲ့စိတ်ရှိဝိညာဉ်ရှိတယ်ဆိုတော့ဆူတောင်းအောင်ညင်းတာမှန်တယ်သူညင်းနေရှိတော့မှာလေစိတ်ရှိဝိညာဉ်ရှိတယ်တဲ့ဝိညာဉ်ချုပ်အောင်ရှိလို့မရဘူးတဲ့ဒါမြင့်ဟောတဲ့တော်ကြီးကတဏှာချုပ်အောင်ရှိတဏှာချုပ်တဲ့အချိန်မှာဖြစ်တဲ့ဝေဒနာဒီအဝေဒနာလေဥပ္ပခဩဟုတ်လားအဲ့တော့တဏှာဆိုတာဘာလဲဒါမြင့်ကတ္တာညိတာတဏှာနော်ကတ္တာညိတာတဏှာဥပါဒါဆိုတာဆွဲလန်းတာဟုတ်လားတဏှာဆိုတာຢາກမဟုတ်ဘူးຢາກလည်းတဏှာလို့ခေါ်တယ်တဏှာရဲ့ definition အများကြီးပဲဒါပေမဲ့ဒီနေရာမှာကတ္တညိတာဘာကြောင့်ကတ္တညိတာအဝိဇ္ဇာကြောင့်မသိဘူးဘယ်အဝိဇ္ဇာကြောင့်ကန့်ညိမှာတော့ကြိုက်လို့ကန့်ညိတာမကြိုက်လို့ကန့်ညိတာဗောစဉ်းစဉ်းလေးပဲဟုတ်တယ်မလားနော်စာရီမစဉ်းစားနဲ့စာရီမစဉ်းစားနဲ့ဟုတ်လားနော်ဒွင်းနီးဘာလို့ဒွင်းနီးဘာလို့ကြိုက်လဲဒွင်းနီးဘာလို့ကန့်ညိလဲဒွင်းနီးတန်စားကြိုက်ရင်ဘာလို့စားရင်လဲကြိုက်လို့ဗောဟုတ်တယ်မလားအဲကြိုက်လို့ညိတယ်မကြိုက်လို့ညိတယ်ဟုတ်လားအဲ့တော့ကြိုက်ချင်းမှလည်းကြိုက်ချင်းနဲ့လည်းမကန့်ညိမကြိုက်ချင်းနဲ့လည်းမကန့်ညိအဲ့ဒါဥပ္ပခာဖြစ်ပြီလားကြိုက်ချင်းကြိုက်ချင်းလွင်တော့ဒေသပြေဒေသပြေစလုံးကိုနှစ်ခုစလုံးကိုစိတ်မဝင်စားတော့မှဥပ္ပခာဖြစ်မှာပေါ့ဖြစ်ပြီလားကြိုက်တာကိုမကြိုက်တာနှစ်ခုစလုံးကိုမရှိတော့မှဥပ္ပခာဖြစ်မှာဟေ့လေခုနအဲ့ဘေကုန်းမမီးရလေကြိုက်ချင်းနဲ့လည်းမကန့်ညီမကြိုက်ချင်းနဲ့လည်းမကန့်ညီဥပိ္ပခာဖြစ်ပြီလားဖြစ်ပြီဥပ္ပခာဖြစ်ပြီပေါ့ဖြစ်ပြီဘယ်လိုဥပိ္ပခာလို့ခေါ်မလဲဝေဒနုပ္ပခာပဲရှိတယ်အေးဟုတ်တယ်သူပြောတာမှန်ဝေဒနုပ္ပခာကြိုက်ချင်းခံစားခြင်းနဲ့မကြိုက်ချင်းခံစားခြင်းမရှိတာဝေဒနုပ္ပခာလို့ခေါ်ဘာညာမှမပါဘူးဟုတ်လားအမလူတယောက်ကသူရှိမှရှိတဲ့ပစ္စည်းတခုစိတ်မဝင်စားဘူးအဲဆိုပါတော့ဟုတ်လားအဲလူတယောက်ကမှစူပါမားကတ်ထဲဝင်သွားတယ်ဘာမှစိတ်မဝင်စားဘူးတခုမှမကြိုက်ဘူးဟုတ်လားခုမှမကြိုက်ဘူးကြိုက်ခြင်းလည်းမရှိဘူးမကြိုက်ခြင်းလည်းမရှိဘူးအဲ့ဒါဥပေက္ခလေဝေဒနုပေက္ခဟုတ်ပါလားဟုတ်တယ်ဟုတ်ပါပါနော်ကြိုက်ချင်းရဲ့လေမကန့်ကြီးမကြိုက်ချင်းနဲ့လေမကြိုက်ချင်းနဲ့လေမကန့်ကြီးအရာဝိပိကအဲဒီဝိပဿနာမှာကြတော့ကြိုက်ချင်းနဲ့လေမကန့်ကြီးမကြိုက်ချင်းနဲ့လေမကန့်ကြီးတခုလိုမယ်ဝေဒနာဒီဝိပဿနာဥပိကဒီဘယ်လိုခေါ်လဲဝိပဿနာဥပိကဝိပဿနာဥပပိကခာအဲမတူဝေဒနာနု
ဝေဒနုပိက္ခာနဲ့ဝိပဿနုပိက္ခာနဲ့မတူဘူကျောင်းကးပိက္ခာသင်နေပြီနော်အဲ့တော့ဝိပဿနုပိက္ခာကဘာလဲဝိပဿနာပါတယ်ဥပိက္ခာဟုတ်လို့ပြောရအောင်ဝိပဿနာဉာဏ်ပါတယ်ဥပိက္ခာဝိပဿနာဉာဏ်ဆိုတာကောနကအာယုံကိုသဘောပေါက်ထားတဲ့အာယုံကိုသဘောပေါက်ပြီးမှဥပိက္ခာဖြစ်သွားတယ်ကောနတော်ဝင်းမြတ်ဒီယုတ်တွေသဘောပေါက်ပေါက်ပေါက်ဘယ်နေရာဖြစ်ဒီယုတ်ကဒီဟာဒီဝဒါဒီဝဒါဒီဝဒါဒီဝဆိုအာယုံကိုသဘောပေါက်ပြီးတော့မှဖြစ်တဲ့ဥပိက္ခာဟုတ်ကဲ့ဒီဈာမသေးဈာမအာယုံမှာသဘောပေါက်ပြီးတော့မှဖြစ်တဲ့ဥပိက္ခာကိုဝိပဒဿနာဖြစ်ပြီးမှဝိပဿနုပိက္ခာလို့ခေါ်တယ်အဲ့ဒီတဏမဖြစ်စေတဲ့ဥပိ္ပခာသည်ဝိပတနုပိ္ပခာကိုပါတယ်ဝေဒနုပိ္ပခာပြောတာမဟုတ်ဘူးကြိုက်ခြင်းမကြိုက်ခြင်းမဖြစ်တာတဏမဖြစ်တာမဟုတ်ဘူးနော်ကြိုက်ခြင်းမကြိုက်ခြင်းမှာဟုတ်တယ်အာဟုတိမကန့်ကြီးတယ်ကြိုက်ခြင်းနဲ့လည်းမကန့်ကြီးမကြိုက်ခြင်းနဲ့လည်းမကန့်ကြီးပေမဲ့အဲ့ဒီအာယုံပေါ်မှာမောဟဖြစ်နေတယ်မောဟဘယ်နေလဲမောဟမရဘူးလေမောဟလောဘအာတနာနော်မောဟရဲ့မောဟနဲ့တနာလင်မယားဟုတ်ပြီလားနော်ခုနကြိုက်ချင်းနဲ့လေစူပါမားကတ်ထဲဝင်သွားတယ်ဟာလားကြိုက်တာလည်းမရှိဘူးမကြိုက်တာလည်းမရှိဘူးဒါပေမဲ့ तू ကမောဟဖြစ်နေတွေ့ဝင်နေတယ်တွေ့ဝင်နေတယ်တွေ့ဝင်နေတနာရှိတယ်ရှိဝိဒါနဲ့တဏရှိတယ်။သဘောပေါက်လား။ဟုတ်တယ်ပေါက်ပေါက်။အာယုံကိုသဘောပေါက်တာရင်မောဟမလာအဲ့အခိုက်ဒီမှာအဲ့မောဟမရှိဘူး။မရှိဘူး။ဟုတ်လား။ဉာဏ်ဖြစ်နေချိန်မောဟဖြစ်ပြီ။အမောဟ။အဲ့ကြိုက်ချင်းနဲ့လည်းမကြညီမကြိုက်ချင်းနဲ့လည်းမကညီအပြင်အာယုံကိုသဘောပေါက်တဲ့အမောဟတွေဖြစ်မှာမောဟနဲ့အတူဖြစ်တဲ့တဏှာမဖြစ်ပါဘူးလေနော်ဟုတ်လားသိချာတရားမှာဒီညာရနော်ဘုမတိပါမတိဝေနာဝေနာယောဥပိ္ပခာရလုံးပေးတဏှာရပြုံးဆန်းနေတာပဲထားနေကြတာအဲဒါကတဏှာမဖြစ်တော့အခြေအနေဟုတ်ပြီလားဟုတ်ကဲ့ခြင်းနဲ့လည်းမကန့်ကြီးမကြိုက်ခြင်းနဲ့လည်းမကန့်ကြီးခန္ဓာကိုယ်ရဲ့သဘောပေါက်တဲ့အမောဟအဲ့တော့မောဟရှိရင်တဏှာရှိတယ်မောဟကြီးရင်တဏှာကြီးတယ်မောဟသေးရင်တဏှာသေးမယ်မောဟလုံးလုံးမရှိရင်တဏှာလုံးလုံးမရှိဘူးတို့ပြလားဟုတ်ကဲ့အပြင်အဲ့ဒါကြောင့်အဲ့ဥပိ္ပခာမှာမောဟကင်းတဲ့ဥပိ္ပခာလို့ခေါ်တယ်။ဟုတ်ကဲ့။ဟုတ်ကဲ့ပါ။ဒေနာတိစီယတနာဝေနာနိရောဓတနာနိရောယပါ။ဟုတ်ကဲ့။အဲ့ဝေဒနာဘာကြောင့်ဖြစ်တာလဲ။လာပဲမရှိ။ဟုတ်ကဲ့။ဘာကြောင့်ဖြစ်တာလဲ။သိခံစား။ตุบะตุဖြစ်ခြင်းน่ะဖြစ်တာตุบะตุဖြစ်ခြင်းလို့ဖြစ်တာเนาะตุบะตุဖြစ်ခြင်းလို့ဖြစ်တာဟုတ်ပြီလားဒါအကောင်းဆုံးဖြေပဲဘောပါလားเนาะတဲ့ဘယ်အခိုက်မှာဖြစ်တာတော့အာယုံနဲ့တွေ့တဲ့အချိန်မှာဖြစ်တာအဲအခုမှအပြင်းမှန်တာတူတယ်ခုနကဝေနာဘာကြောင့်ဖြစ်လဲဆိုအာယုံနဲ့တွေ့လို့ဖြစ်တာလို့ဖြေအာယုံနဲ့တွေ့တိုင်းဝေနာဖြစ်လာလို့မြေကုန်တို့ထားလာတော့ဖြစ်ဘူးဟုတ်လားတော့ဖြစ်ခြင်းလို့ဖြစ်တာအကောင်ဆုံးပဲနော်ဖြစ်ခြင်းဖြစ်တယ်မဖြစ်ခြင်းဖြစ်ဘူးအဲ့တော့အာယုံနဲ့တွေ့တယ်ဝေနာမဖြစ်ခြင်းနဲ့ဒီကမဖြစ်ဘူးဝေနာမဖြစ်အောင်လေ့ကျင့်နိုင်အောင်ဖြစ်ဘူးခုနကြိုက်ခြင်းမကြိုက်ခြင်းမဖြစ်အောင်လေ့ကျင့်နိုင်အောင်ဖြစ်ဘူးကြိုက်ခြင်းမကြိုက်ခြင်းဖြစ်နေသားဒီကဖြစ်တယ်ဘယ်အချိန်မှဖြစ်လဲအာယုံနဲ့တွေ့တဲ့အချိန်မှဖြစ်တယ်ဟုတ်ပြီဟုတ်ပြီနော်အာယုံနဲ့တွေ့တဲ့အချိန်ကိုပါလို့ခေါ်တယ်အဲ့ဒါဖတ်တာအဲဟုတ်ပြီအခုမှဖတ်တဲ့နေရာရောက်လာပြီနော်အဲ့ဒါစုလို့အဲ့နေရာတင်ရမှာဟုတ်ပြီလားနော်ဖတ်တဲ့နေရာဘာလို့အရေးကြီးလဲဆိုတော့အဲ့ဒါပဲနော်
ဖတ်တဲ့နေရာဒီသူရွတ်ပြလိုက်ပါဦးစိတ်တစ်ခုဖြစ်ရင်ပါတဲ့စိတ်တိတ်တွေပတဝေနာတင်ညာဧကကတ္တာဇီဝိတ္တံစေရဏဇီဝိတ္တံမနတိကာရပတဝေနာတင်ညာစေရဏဧကကတ္တာဇီဝိတ္တံတွင်မနတိကာရခုနှစ်ပါးပါခုနှစ်ပါးကိုအုပ်စုဖွဲ့လိုက်ရင်ဒတါဘာစေတသာရဏစေတသခုာနဘာနာဒတဘာစေတသာနာဆိုခုနှစ်ပါးလုံးပေါင်းပြောလိုက်တာဟုတ်ကဲ့အဲ့ခုနှစ်ပါးခန္ဓာဖွဲ့လိုက်ရင်လေးခန္ဓာရတယ်နံခန္ဓာ၄ပါနံခန္ဓာ၄ပါးရတယ်ဟုတ်လားစိတ်ကဝိညာဉ်နဲ့ခန္ဓာဝေဒနာဝေဒနာဝခိန္ညဓာာဝိညာဉ်ခန္ဓာတင်ညာတင်ညာခန္ဓာတင်ညာခန္ဓာကျန်တဲ့စေတသိက်50သင်္ခါရခန္ဓာဟုတ်ကဲ့ဟုတ်ပြီဟုတ်အကဲ့ဲ့စိတ်ဖြစ်တဲ့အချိန်မှာခုနဖတ်တာဖြစ်တယ်ဝေဒနာဖြစ်တယ်တင်ညာဖြစ်တယ်စေတနာဖြစ်တယ်အဲဒါတော့သိထားမယ်ဟုတ်ကဲ့ဒါတော့ကြိုးယူသိရမယ်ခုနလူတို့ဘယ်နှပါးဘယ်နှပါးအလို့ပြောနေတာဒါအဓိပ္ပာယ်ဖြေထားတယ်လို့တာမန်လူကဘာသိရမလဲနော်စိတ်ဖြစ်တဲ့အချိန်မှာဖတ်တာဝေဒနာနော်တင်ညာသင်စ္ခေါတရနာစေနာသာသင်္ခါရပဲဟုတ်လားအဲ့ဟတုော့တ်ကဲ့ပါနော်စိတ်ဖြစ်တဲ့အချိန်မှာဖတ်တာဖြစ်တယ်ဖတ်တာအခိုက်ဖတ်တာဖြစ်နေတယ်ဖတ်တာအခိုက်ဖတ်တာဆိုတဲ့စေတသိက်ကဟိုတွေ့တည်ခြင်းတဘောဖတ်တာအခိုက်ဆိုတာအပြင်အာယုံရဲ့အပြင်အာယုံအပြင်ဒွါရအပြင်အာယုံရဲ့ဒွါရရဲ့စိတ်ရဲ့သုံးခုပေါင်းတဲ့အနေအထားနော်အဲစိတ်ဖြစ်တဲ့အချိန်မှာဝေဒနာဖြစ်တယ်စိတ်ဖြစ်တဲ့အချိန်ကိုမဖတ်တာလို့ခေါ်တယ်ဟုတ်လားအာယုံဒွါရတိုက်တဲ့အချိန်ကိုဖတ်တာလို့ခေါ်တယ်အဲဒီလာတော့မယ်မြေကောအာယုံဒွါရတိုက်တဲ့အချိန်မှာစိတ်ဖြစ်တယ်စိတ်ဖြစ်တဲ့အချိန်မှာဝေဒနာဖြစ်တယ်စိတ်ဖြစ်တိုင်းလည်းဝေဒနာဖြစ်တယ်ဒါမြင့်ကြိုက်ခြင်းမကြိုက်ခြင်းဘာကြောင့်ဖြစ်လဲဒါပြီကြိုက်ခကြြင်ိုးမကြိုက်ခြင်းဥပေက္ခာဘာကြောင့်ဖြစ်လဲက်ခြင်းမကြိုက်ခြင်းကအဲ့ပြဿနာအဲ့ပြဿနာအဲ့ဉာဏ်မှာအဲ့ဉာဏ်မှာပြဿနာဆိုတာအဲ့ဉာဏ်မှာအဖြေရှာရမှာခုနကစောစောကကျွန်တော်ဘာလို့ highlight လုပ်ပြီးသင်ခဲ့လဲတဏှာချုပ်ချင်ရင်ကြိုက်ခြင်းမကြိုက်ခြင်းကင်း၍အမောဟဖြစ်သောဥပေက္ခာဖြစ်အောင်လုပ်ရမယ်ဒါဟုတ်ပြီကိုယ်စိတ်ကြည့်ပြန်ရောက်လာပြီစိတ်ဖြစ်တဲ့အချိန်ဖတ်တာလို့ခေါ်တယ်ဘာသာရှင်မှာကြိုက်ခြင်းမကြိုက်ခြင်းရယ်ခုနဥပေက္ခာရယ်ဘာကြောင့်ဖြစ်လဲဟုတ်ပါပါဆွဲလန်းမှုကြောင့်ပါဒါတစ်ချက်ဆွဲလန်းမှုရှိလို့ဟုတ်ပြီတဏှာနောကက်ြောကင့်သနာကြောင့်ဟုတ်ပြီဖြည်းဖြည်းဖြည်းချင်းလားပြီဒါအလွတ်ဖြေလို့ရအလွတ်ဖြေလို့ရအလွတ်ဖြေလဆို့ွရဲလန်းမှုရဲ့တဏှာကြောင့်ရယ်နောက်မှတ်ထားတဲ့တဏှာကြောင့်မှတ်သားထားတာလေဟုတ်တယ်အဲ့ဒါဒီအကုန်လုံးအဲ့ဒါဒီအကုန်လုံးဘယ်လိုထည့်လိုက်မလဲဆိုရင်ဟိုအောင်းနေတဲ့စိတ်ပေါ့နော်အနုတ္တိရလည်းထည့်လိုက်ဟုတ်ကဲ့ဒီတ္တိရလည်းထည့်ကဲဟုတ်ပြီဒါမြင့်ရင်နော်ကြိုက်ချင်းကြိုက်ချင်းခုနကဘာညာရောင်ဖြစ်တယ်အဲ့ကြိုက်ချင်းမကြိုက်ချင်းကိုဘဝလန်းဒီဘဝလန်းကနေတော့ခုနကဟိုဘက်ကဝေဒနာရှိကိုတွားခြင်းနဲ့ဝေဒနာမှာလည်းဥပေက္ခဝေဒနာကိုတွားခြင်းနဲ့အဲ့တော့ဘယ်လိုလုပ်ကြမလဲရေးကြည့်လာပြီရေးကြည့်လာပြီနော်အဲ့တော့အဲ့ကီးတွေဒီမှာတရားအထုတ်ရတာများတာရှိတာနော်ဟိုဘက်ဝေဒနာမှာစောစောလေးကပြောလိုက်တယ်ကြိုက်ခြင်းမကြိုက်ခြင်းကင်းတာဝိနုကေတာဒီအဲဟုတ်ကတယ်ကေဝေဒနုပိက္ခာကြိုက်ခြင်းမကြိုက်ခြင်းအပြင်ဉာဏ်ပါရာဝိပပတဒနနုုပပိိက္ခကာေကာအကဲ့ဲချအက်ဲ့တမော့ှာဆိုဝိနာမဖြစ်ကဲဥပိက္ခာဖြစ်ခြင်းနဲ့ဝိပဒနုပိက္ခာဖြစ်ခြင်းနဲ့အဲ့မှာဖြစ်ပါနေပြီလीဝိပဒနုပိက္ခာဖြစ်ခြင်းရင်ဘာလုပ်မလဲဝိပဿနာလုပ်ဖို့အမလီသူတို့ဘာရီမန်းစဉ်းစားလဲမသိဘူးနော်
ဟုတ်လားတော့ခင်စောတန်းတို့ဘာလို့ခေါင်းလိုက်မှာဖြူသွားလိမ့်မယ်သိမစဉ်းစားနဲ့နော်ဟုတ်လားစောက်တရားစားတယ်မစဉ်းစားနဲ့ဝိပဿနုပိက္ခာဖြစ်ချင်ဝိပဿနာလုပ်ပါဒီနေ့ရှင်းတာမရှိဘူးဟုတ်တယ်မလားအဲဝိပဿနာဘာကိုလုပ်မလဲဖတ်တာပြန်ကောက်ဖတ်တာမှာဘာပေါ်လဲဘာပေါ်လဲစိတ်ပေါ်တယ်အဲ့စိတ်ကိုဥပဒနာရှိဘူးဒါပဲမိုးစရာရအိမ်ကအဲ့လိုခေါ်သွားလူပြန်နားမလဲနားမလဲဘာချူမလဲမသိဘူးဘာပြောမလဲမသိဘူးသူတို့ပြောလဲကျွန်တော်နားမလဲဘူးဟုတ်ပြီလားအဲ့တော့ဒါကရှုခွင့်နဲ့ရှင်းတာစာနဲ့ရှင်းအောင်မယ်နော်သောမနတဖြစ်ခြင်းကြောင့်ဒါဒီမှာဒီကာကျော်ဖြစ်မဲ့လူတွေပါလို့မေးတာနော်တပည့်တွေစာဖတ်ပြီးလားလို့မေးတာနော်သောမနတနဲ့ဥပိ္ပကသောမနတဘာကြောင့်ဖြစ်ဥပိ္ပကဘာကြောင့်ဖြစ်ဒါသာစာမကျက်ထားတဲ့လူမပါနဲ့စာမကျက်ထားတဲ့ကကကလောက်တည်တော်ပြီနော်အချုပ်ဒီဝိပဿနာပါတော့ဥပိ္ပကဖြစ်ရမယ်အဲ့တလုံးကြားရင်တော်ပြီဒီနေ့သင်တဲ့ထဲမှာဝိပဿနာပါတော့ဥပိ္ပကဖြစ်ရမယ်ဝိပဿနာပါတော့ဆိုတာဝိပဿနာဒီဖတ်တာအခိုင်မှာဝိပဿနာရှုမိတော်ပြီနော်တော်ပြီတော်ပြီအဲ့ဖတ်တာအခိုင်မှာဝိပဿနာရှုမိဖတ်တာအခိုင်မှာဝိပဿနာရှုနိုင်ရင်ခုနတော်ဝင်းမြင့်ပြောသွားတဲ့အနေအထားလေးရောက်ရင်ဥပိ္ပကဖြစ်ပြီအဲ့ဒါဝိပဿနာလည်းဖြစ်တယ်ဥပိ္ပကလည်းဖြစ်တယ်အဲဟုတ်လားได้นะพัฒนาไข่มาวิปัตนาอยู่ยินวิปัตนาแล้วผิดเตอุปิกขาแล้วผิดเตเอ้อพัฒนาเนี่ยดูผิดได้เวทนามาโทมนัสโทมนัสกินပြီးတော့อุปิกขาเวทนาผิดเตเอ้อมาหัวก็ตนาอ้าย่อก็ลงได้มาดิใช่ป่ะล่ะตนาผิวโบเบที่กูยောက်ลาอยู่เลยตนาผิวโบนัมเบอร์1ဝေဒနာမှာဥပိ္ပခာဖြစ်အောင်လုပ်တယ်ဝေဒနာမှာကြိုက်ခြင်းမကြိုက်ခြင်းများနေတဏှာတွေများနေမယ်ဝေဒနာမှာကြိုက်ခြင်းမကြိုက်ခြင်းနေအောင်လျှော့ချမယ်ဒါပထမတစ်စင်ဝေဒနာမှာကြိုက်ခြင်းမကြိုက်ခြင်းနေအောင်ဘယ်လိုလုပ်မလဲဝိပဿနာဖြစ်အောင်လုပ်မယ်အော်နောက်တစ်စင်လာပြီဝိပဿနာဖြစ်အောင်ဘယ်မှာလုပ်မလဲဖတ်တာမှာလုပ်မယ်အဲ့လောက်တည်တော်ပြီနော်အဲ့လောက်တည်တော်တယ်ကျန်တာကျန်တဲ့လူတွေခေါင်းလျှော့အောင်သင်ပေးဟုတ်ပြီလားရပြီနော်ကဲအဲ့ဒီနေ့ဒီလောက်ပဲတော့ပါဘူးအဲဒါအဲ့သောမနတဘာကြောင့်ဖြစ်ဥပိ္ပခာဘာကြောင့်ဖြစ်ဆိုနည်းနည်းထပ်ပြီးတော့ခေါင်းထဲမှာလေးတော့ကဲဟုတ်ပြီပြီအဲ့တော့ကျားတို့ဒီဖတ်တဲ့နေရာဘာကြောင့်သင်နေလဲနော်စုလို့စမ်းလို့ဒီနေ့သင်တဲ့ဥစ္စာကိုပြန်ချုပ်လိုက်ရင်ဖတ်တာ6ပါစာလို့သင်ရင်အစဉ်လိုက်မျက်စိအားစားတယ်နော်လက်တွေ့ကြည့်ရင်ကာယအားစားမယ်ဒါအချုပ်ပဲနော်ဖတ်တဲ့နေရာမှာအကျင့်အချုပ်ပဲအဲကာယဘယ်လိုကျင့်မလဲခုနစမ်းစမ်းကြားပြီးပြောရတယ်ဟုတ်ပြီလားနော်အဲ့တော့ဖတ်တဲ့နေရာမှာဘာကြောင့်ရှိရလဲဆရာကထပ်တင်တယ်ထပ်တင်တော့တဏှာနေစတင်တယ်ဟုတ်လားတဏှာမဖြစ်ခြင်းဘူးတဏှာမဖြစ်ရင်ဘယ်လိုဝေဒနာထားရမလဲဥပိ္ပခာထားကြိုက်ရင်တဏှာဖြစ်မယ်မကြိုက်ရင်တဏှာဖြစ်မယ်အဲဥပိ္ပခာရိုးရိုးဥပိ္ပခာမောဟဖြစ်တယ်မောဟဖြစ်ရင်မောဟရဲ့မယားတဏှာပါမယ်အဲ့တော့မောဟမဖြစ်တဲ့ဥပိ္ပခာဒီဝိပဿနာဥပိ္ပခာဖြစ်တယ်တေချာမတေချာမဒါရီကဗမာမကြားမှာမဟုတ်ဘူးနော်ဝိပဿနာဖြစ်ဥပိ္ပခာဖြစ်တယ်အဲ့ဒါဝိပဿနာဗမာရှုမလဲဖတ္တမှာရှုဖတ္တမှာဘာကိုရှုမလဲစိတ်ကိုရှုမယ်စိတ်ကိုမတွေ့သေးရင်ဘာကိုရှုမလဲစောက်ဆုံး post တက်တင်သွားတာခုနတော့ဝင်းမြင့်ပဲထွက်သွားလိုက်လမ်းကျသွားလားမသိဘူးနော်စိတ်ကိုတွေးဖို့ကအကောင်းဆုံးအနေထားသည်ကိုယ်ပေါ်မှာရှိသောရုပ်ရရုဲ့ပ်ကိုပေါက်ပြန်တာကိုသိပြီးဥပိ္ပခာဖြစ်နေတဲ့အခြေဒီချက်ကိုယ်မှာရှိသောရုပ်ရဲ့ပေါက်ပြန်မှုကိုဥပိ္ပခာဖြစ်တဲ့အခြေဒေဇာမတေဇာမတောကင်စောသားနော်
ကိုမာရှိသောရုပ်ရဲ့ပေါက်ပြမှုကိုပေါက်ပြမှုကညာဥပက္ခဖြစ်တဲ့ချိန်ကဲအဲ့ဒါကိုကိုမာဖြစ်သောရုပ်ရဲ့ပေါက်ပြမှုကိုဥပက္ခဖြစ်တဲ့အချိန်ကိုတရားတို့တန်ဒီသွမဘယ်စကားလုံးနေနဲ့ပုံလဲသူပြောပြလိုက်ပါတဲ့တဲ့တိတဲ့တဲ့တိသူတိုင်းသာဒီကနာတတိိကမြန်တိဟုတ်ပြီနော်တေချာမတေချာမအလကားနေအားလုံးလျှောက်ပြောနေစကားလုံးနေမဟုတ်ဘူးနော်နားမလည်လည်အောင်သင်နေရတဲ့စကားလုံးနေနော်သူ့တိုင်းသာတိကနာတိလို့တယ်သူ့တိုင်းသာတိကနာတိကိုမာဖြစ်တော့ရုပ်ရဲ့ပေါက်ပြံမှုကိုဥပ္ပကဖြစ်တဲ့အချိန်မှာစိတ်ကိုတွေ့တယ်ကျန်တဲ့အချိန်မှာစိတ်ကိုတွေ့နိုင်တယ်နော်ကျန်တဲ့အချိန်မှာလည်းစိတ်ကိုတွေ့နိုင်တယ်အញ្ញမမရှိတဲ့စိတ်ကိုတွေ့နိုင်တယ်သို့သောအမကောင်းတကယ့်ဓာတ်တိဘယ်သူမှမေးစရာမလိုဘဲနဲ့ကိုယ့်အကူတည်နိုင်တဲ့အခြေအနေပြီးကိုယ်မှာဖြစ်သောရုပ်ကိုရုပ်ရဲ့ဖောက်ပြမှုကိုတည်ပြီးဥပ္ပခာဖြစ်တဲ့အခြေသူ့တိုင်းသာတိဃာမြတ်တည်တဲ့အခြေသူ့တိုင်းသာဆိုတာဥပ္ပခာတိဃာမြတ်တည်ဆိုတာကိုယ်မှာဖြစ်သောရုပ်ရဲ့ဖောက်ပြမှုကိုတည်တာကဲရပြီလားနော်စံဒီစံစကလုံးนี่နားလည်လိုက်ပြီလားတောကဇောတာနားလည်ပြီလားအဲနားလည်မှာဖြစ်မယ်နားလည်မှာဖြစ်မယ်နော်ဒီစကလုံးนี่နားလည်မှာဒီချိန်ကလောရတာတန်မိုးရှိတာကဲတော်ဖို့တော်ဖို့နော်ဒီလောက်ဆိုနော်ဟုတ်လားဒီချာလေးနားထောင်ညာကဲဒီနေ့အချက်ကိုဆရာပဲပြောလိုက်တော့ချိန်လေးနေဝိုင်းပေါ့နော်ဟုတ်လားဖတ်တာ6မျိုးစာနုစုလို့တင်တာဖတ်တာ6မျိုးမျက်စိအားစတယ်ကျင့်တော့ကာယအားစမယ်ကာယမှရှိတဲ့စိတ်ကိုတွေ့ခြင်းကာယမှရှိတဲ့ရုပ်ကိုရင်တွေ့အောင်ရှုဟုတ်လားရုပ်ကိုတွေ့ပြီးမှရုပ်ရဲ့ဖောက်ပြန်မှုကိုတည်ပြီးမှဥပ္ပေကဖြစ်ရင်ကာယမှဖြစ်သောစိတ်အော်တိုမက်တစ်တည်သည်အဲ့ဒါဖတ်တာပဲနော်ပြီးအောင်လို့မပြီးသေးဘူးပြီးပါများလို့ဥပ္ပေကအားကောင်းလာရင်ဝေဒနာမှာဝိပဿနာရှင်သောဥပ္ပေကဖြစ်သည်ကဲရပြီနော်အဲ့ဒါချုပ်အဲ့ဒါချုပ်ပဲကဲမမီးညလေးပါလေဝေလိုက်ပြီးတော့နော်တော့ပို့ပြီးတော့ပဲညံနေပွင့်သွားလားနော်ကောင်းနေပဲပိတ်ဆို့ကုန်လားမသိတောင်းနေကြမှာပဲမေးတော့မှာနော်ပါစရာခုကြည့်ပါတော့ဖျားကြီးကျေးဇူးကိုဥထိတ်ထား၍ဒီနေ့ညပြုရသောကုသိုလ်ကောင်းမှုစုစုလုံးကိုညပေးဝေကြပါမယ်ရှင်ယခုသမ ्या แกမြတ်แกပเมါียวเมพีรยวะเมียวอาสยามยุทธานีตัวนี่กุมารสร้างจันเอเยสชัีเตยเมียลโลงตงเอปงตงเซติชิชิดีเวอย่าเมบีายสิดีสดาบาสีปิงาเวดีปิยตาาตุตาจุกอสิโตปุโจเนี่ยเนี่ยเนี่ยโอเราจะมาคงตาจูตาจูตาจูเนี่ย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 เราจะมาคงตาจูตาจูตาจูเราเนี่ยเนี่ยเนี่ยเราจะอืมสาธุสาธุสาธุธรรมมีสื่อมาลงเนี่ยอาลูมาสิทธิ์ชั้นใดอยู่ปริยาสันดาเนี่ยที่ว่าจะมาสิเยสุ